အားလုံးပဲမင်္ဂလာပါရှင်အခုတခါဖတ်ပြပေးခြင်းနဲ့စာအုပ်ကတော့ဆီယမနိုင်နိုင်စနီရေးသားထားတဲ့ပျော်ရွှင်မှုတလောက်မခက်ခဲပါစေနဲ့ဆိုတဲ့စာအုပ်ကလေးပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်အပိုင်းတင်အမာစာလူတိုင်းအချစ်နဲ့မกินကြဘူးအချစ်ကြောင့်လမ်းတွေ့သွားသူရှိသလိုအချစ်ကြောင့်လမ်းပြောက်သွားသူတွေလည်းမနေဘူးအချစ်ကဘဝမဟုတ်ဘူးအချစ်ကဘဝတစ်ပိုင်းတစ်စားပါဆိုကြလေတကယ်တမ်းအချစ်နဲ့ထိတိုက်တွေ့တဲ့အခါဘဝပြတ်သွားကြတဲ့သူတွေလည်းရှိပါတယ်ဒီစာအုပ်ကအချစ်ကြောင့်လမ်းပြောက်သူကိုလမ်းစာရှာပေးနိုင်ခြင်းမှရှာပေးနိုင်ပေမဲ့အချစ်ကြောင့်ခံစားနေရတဲ့နာကျင်ဝမ်းနည်းမှုခံပြင်းမှုဝေဒနာတွေကိုတော့သက်သာစေမှာပါအချစ်ကြောင့်လမ်းတွေ့သွားသူတွေကိုလည်းတစ်ဖက်သားကိုပို့ပို့ပြီးချစ်တက်တံပိုးထားတက်လာစေမှာပါအချစ်မရှိတကူရည်တွေအတွက်ကိုကိုကိုပို့ချစ်တက်လာစေမှာလို့ယုံကြည်ပါတယ်တရုတ်ဝီချက်မှာဖက်စရာမှတ်စရာနားထောင်စရာတွေကမကုန်ပါဘူးအဲ့ဒီထဲကညာတိုင်းအတန်လွင့်တက်တဲ့ channel တခုတွေကလူကိုတက်တောင့်တက်တာဖြစ်စေခွန်အားဖြစ်စေနှစ်သိမ့်စေနိုင်တဲ့အစီအစဉ်တခုကိုနှစ်နှစ်ချက်ချိုက်အမဲလို့လို့ကျမနားထောင်ဖြစ်ခဲ့ပါတယ်။တခါတည်းမှာလဲနားထောင်ဖြစ်ပြီးခံစားချက်နဲ့တိုက်ဆိုင်တာတွေကို Facebook ပေါ်ဘာသာပြန်မျှဝေဖြစ်ခဲ့ပါတယ်။ခံစားချက်တူညီတဲ့စာဖတ်သူမောင်ညမငယ်ရဲ့အားပေးမှုကိုရခဲ့လို့စာအုပ်တအုပ်အဖြစ်ဘာသာပြန်ရေးသားထုတ်ဝေရင်ကောင်းမယ်ဆိုတဲ့စိတ်ကူးကိုရခဲ့ပြီးအကောင့်အထည်ဖော်ပြလိုက်ပါတယ်။အချစ်ကြောင့်ဒါမှမဟုတ်နေ့စဉ်လူနေမှုဘဝကြောင့်တောကရီကြောင်းကြမှုတွေဝမ်းနဲ့နာကျင်မှုတွေခံစားနေရပြီးရှေ့ဆက်ဖို့အာအင်းနေနေခဲ့ရင်ဒီစာအုပ်ကအလင်းတစ်စက်အဖြစ်ကူညီဖေးမနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ချစ်ချင်းဆိုတာကိုကိုကိုစချစ်ရာကနေမွေးဖွားလာတာဖြစ်ပါတယ်ကိုကိုတိုင်းကိုပဲဖြစ်ဖြစ်ကိုချစ်တဲ့သူကိုကိုချစ်တဲ့သူကိုပဲဖြစ်ဖြစ်တံပိုးထားတတ်ကြပါစေချစ်ခင်လေးစားလျက်နိုင်နိုင်စနေကုဟုပြုံးရည်စေသူတယောက်ကိုချစ်ပါရုပ်ရှင်တရားလော့တခွန်ကဒီလိုဆိုတယ်ဘဝရဲ့အဆုံးကိုရောက်သွားတဲ့အခါငါတို့ဟာတူညီသွားကြတယ်ငါတို့အိုမင်းသွားကြမှာပဲအကြောင်းအရာတစ်ခုကိုထက်ခါထက်ခါပြောတတ်ကြမှာပါပဲဒါပေမဲ့ယူသားကျင်လာတဲ့လူတယောက်နဲ့တော့တသက်တာကိုဖျက်တမ်းဖို့လိုတယ်တဲ့လူဘဝတသက်မှာလူနှမျိုးနဲ့တွေ့ဆုံကြရတယ်။တစ်မျိုးကကိုယ့်ကိုငိုစေတဲ့သူ။နောက်တစ်မျိုးကကိုယ့်ကိုပြုံးရည်စေတဲ့သူ။ဒီလူနှမျိုးရဲ့ခြားနာချက်ကကိုယ့်ကိုငိုစေတဲ့သူကကိုယ့်ချစ်တဲ့သူဖြစ်ပြီးကိုယ့်ကိုပြုံးရည်စေတဲ့သူကကိုယ့်ကိုချစ်တဲ့သူဖြစ်တယ်။ငယ်ရွယ်ချိန်တုန်းကကိုတို့ဟာမရနိုင်တဲ့အရာကိုကောင်းမှမှနဲ့နှစ်သက်တက်ခဲ့တယ်။ပိုးဖလံမိတိုးတာဟာဘာအကျိုးမှမရှိဘူးဆိုတာကိုလည်းသိသိနဲ့ဘာကိုမှမငယ်ပဲစမ်းကြည့်ချင်းခဲ့ကြတယ်သူကြောင့်ကိုနှလုံးသားမှာဒဏ်ရာအနာတရားဖြစ်မှတကယ်တော့အချစ်ဟာတလောက်ပင်ပန်းဖို့မလိုမှန်းကိုသိလိုက်ရတယ်အချစ်ဆိုတာလူကိုပျော်ရွှင်စေတဲ့အရာပါလူကိုဝမ်းနဲ့ကြည်ကွဲစေတဲ့အရာမဟုတ်ပါဘူးလူတစ်ယောက်နဲ့အတူပေါင်းသင်းဆက်ဆံရခြင်းရဲ့အထိပ္ပယ်ကဘာလဲလို့ကိုသေချာတွေးကြည့်မိတယ်အချင်းချင်းတန်တရားဝင်ဖို့အချင်းချင်းစိတ်မချမ်းမြေ့ဖြစ်စေဖို့မဟုတ်ဘူးလို့ကိုထင်တယ်။အချင်းချင်းအညှို့ထအမုန်းပွားဖို့ဆိုတာကပိုမဖြစ်နိုင်ဘူးမဟုတ်လား။ဘဝမှာကိုရုစိတ်အားငယ်စေမှသူ့ကိုတတိယလိုက်မိတာနဲ့အလိုလိုအင်အားပြည့်သွားစေတာမျိုးလေ။ဘဝတသက်ကရှည်လျားပါတယ်။ဒီတသက်မှာဘသူနဲ့အတူနေမယ်ဆိုတာကပိုအရေးကြီးပါတယ်။ကိုကိုပြုံးရည်စေတဲ့လူတယောက်ကိုချစ်ပါအကြောင်းကဒီလောကမှာကိုကိုထမင်းဖိတ်ကြွေးမဲ့သူများပေမဲ့ကိုကိုချက်ပြုတ်ကြွေးတဲ့သူနဲ့လိုပါကိုကိုမျက်ရည်ကျစေမဲ့သူများပေမဲ့ကိုမျက်ရည်ကိုတုတ်ပေးမဲ့သူနဲ့လိုပါကိုကိုချစ်တယ်လို့ပြောတဲ့သူများပေမဲ့ကိုကိုအမြဲချစ်နေမဲ့သူနဲ့လိုပါအချစ်ဆိုတာတဟုန်တိုးဖြစ်ပေါ်လာတဲ့လှုံ့ဆော်မှုမဟုတ်ပါဘူးနှစ်ယောက်သားမနှုတ်ပြတော့တဲ့အချိန်မှာတော့ကိုကိုကလေးငယ်တယောက်လိုသူကျင်နာယူရနိုင်နေသေးတာကအချစ်ပါပဲ
Now nip bao mia zwa jare tin tin ti. Tu ga sa nao lai, go ga shi mo lai ne. Era ga ma, a chi ye, de ke la ba re pong ye phit ba re. De ke lwet cha twa nai ne a kha. Ka ma li tiao ga pyo re. Lu tiao ko de ke lwet cha nai lai de khan sa chak ko, nao ma jma ti lai ya re. A ri khan sa chak ga, de o o mi ni ra myo ma hou bu. နှလုံးသားတစ်ချမ်းပဲ့ကြွေသွားတာမျိုးလည်းမဟုတ်ဘူးနေ့စဉ်ဘဝကိုကျမဆက်လက်ဖြတ်တန်းနေပြီးထမင်းစားချိန်အလုပ်တက်အလုပ်စင်းချိန်ဂိမ်းစော်နေချိန်မှာသူ့ကိုတတိယနေ့တက်ပြီမဲ့ဘာလှိုင်းမှမထရတော့တာပဲသူနဲ့အကြာကြီးရင်းနှီးခဲ့ပြီလေစိတ်နှစ်ပြီးတော့လေအစွမ်းကုန်ချစ်ခဲ့ပြီလေတဲ့လူတယောက်ကိုလွတ်ချရတာအရန်ခက်ခဲမဲလို့အရင်ကကိုရုတ်ထင်ခဲ့တယ် တဲ့ဦးပြတ်မတဲ့ချစ်ခဲ့ဘူးတော့တတိမရအောင်မလွမ်းအောင်နေဖို့ဆိုတာကမဖြစ်နိုင်ဘူးလေဒါပေမဲ့အချိန်ကြာလာတာနဲ့အမျှကိုရုဟာနောက်ကျောင်းကိုအကြိမ်ကြိမ်ပြတ်မလှဲ့ကြည့်နိုင်တော့ဘူးပျော်ရွှင်ခဲ့တာဝမ်းနေခဲ့တာတွေကိုထပ်တလဲလဲသွားမထီတွေ့ကျင်တော့ဘူးတည်ငြိမ်နေဘဝမှာနေသားကြဖို့သာကြိုးစားနေထိုင်ပြီးတော့တယ်တယောက်တည်းဆိုပေမဲ့လေနေ့ရက်ကိုအေးချမ်းစွာပဲဖြတ်တန်းကျင
ာပြောရုံမဟုတ်ပေ။စိတ်နှလုံးသားတွေကနေပါလွတ်ထုတ်လိုက်တင်တာပါ။သူ့တင်းကိုကြားလဲဘာမှခံစားချက်မရှိတော့ဘူး။သူ့တက်ပုံမြင်ရင်လည်းရှင်းမခုံတော့ဘူး။မတော်လို့လမ်းမှာဆုံခဲ့ရင်လဲစိတ်သဘောထားကြည်ကြည်နဲ့ရင်ဆိုင်ရဲတယ်။တွေ့ဆုံခြင်းရဲ့အထိပယ်ကအိုမင်းနဲ့အထိလက်တွဲသွားမယ်ဆိုရောမဟုတ်ပေ။နှစ်ဦးသားရဲ့ကြည်ပြင်းရင်ကျက်လာမှုကိုမျက်မြင်ကိုယ်တွေ့ခံစားဖို့လည်းဖြစ်တယ်။တကယ်လို့လမ်းတဝက်မှာလမ်းခွဲဖို့အကြောင်းဖန်လာရင်လေစိတ်လက်ပေါ်ပါစွာနဲ့လက်ပြနှုတ်ဆက်ကြရုံပေါ့။ချစ်ခဲ့ဘူးဓာရီပျော်ရွှင်ကြည်နူးခဲ့ဘူးဓာရီအတူရှောက်လန်းခဲ့ဘူးတဲ့အချိန်လေးရက်တွေကိုမှတ်သားထားပြီးကိုနဲ့သက်ဆိုင်တဲ့ဘဝခီးလမ်းကိုဆက်လက်ရှောက်လန်းရုံပေါ့။နေ့ရက်ကဘာမှာနေဟာနေ့ရက်အလင်းဖြစ်ပါစေ။အမြဲတမ်းထွန်းလင်းတောက်ပါနေပြီးဆွဲဆောင်မှုနဲ့ပြည့်နေပါစေလို့ကိုတောင်းဆုပြုပါရယ်ပေါ့အနားမှာရှိနေတဲ့အတွက်ကျေးဇူးတင်တယ်တခါတလေမှအချိန်ကုန်တာမြင်လိုက်တာလို့ခံစားရတယ်တံမိုးထဖို့မတိတံနားမလဲချိန်မှာပဲငါတို့ဟာအိုမင်းသွားကြတော့တယ်အခုတင့်ပြီးမှအဖို့ပြုနေသူကသူပဲလားတင့်ကိုနှစ်နှစ်ကကာချစ်နေသူကရောအဲ့ဒီတယောက်ပဲလာရင်တကယ်လို့ဟုတ်တယ်ဆိုရင်အချင်းချင်းအကြကြီးဖက်ပြီးကျေးဇူးတင်တယ်နင့်ကိုချစ်တယ်လို့တခွန်းလောက်ပြောပေးပါတင့်စင်းရဲ့ချိန်မှာပဲဖြစ်ဖြစ်ချမ်းသာချိန်မှာပဲဖြစ်ဖြစ်ချစ်နေခဲ့တဲ့သူကိုကျေးဇူးတင်ပါတင့်ကျမ်းမာချိန်မှာပဲဖြစ်ဖြစ်ဖျားနာချိန်မှာပဲဖြစ်ဖြစ်ချစ်နေခဲ့တဲ့သူကိုကျေးဇူးတင်ပါတင့်ရဲ့ကောင်းမှတစွထုံမှုကိုလက်ခံပြီးတင့်ရဲ့စိတ်တို့ဒေါသတွေကိုခွင့်လွှတ်ပေးတတ်တဲ့သူကိုကျေးဇူးတင်ပါပြောကြတာကအချိန်ကတန်ရောစဉ်အစစ်အမှန်တွေကိုအနေထိုင်စေတယ်စိတ်ရဲ့ဒုက္ခကအကောင်းဆုံးအဖို့ကိုစစ်ထုတ်ပေးတယ်လောကဒဏ်ကိုရင်ဆိုင်နေကြချိန်မှာအနားမှာကြံခဲ့သူသာတံမိုးထားတိုက်တဲ့သူတဲ့ဘဝမှာတွေ့ဆုံခွင့်ရတာကိုကျေးဇူးတင်ပါဘဝတည်းဝင်လာခဲ့လို့လဲကျေးဇူးတင်ပါကို့အချိန်ကိုထူးဆန်းလှပါစေခဲ့တာကို့နေရက်တွေကိုနှွေးထွေးစေခဲ့တာတွေအတွက်ကျေးဇူးတင်ပါတွေ့ဆုံခဲ့ခြင်းကနေယနေ့တည်းအထိမခွဲမခွာရှိနေတာကိုလဲကျေးဇူးတင်ပါရှေ့ဆက်ရှောင်မဲလန်ကခက်မှန်ရခက်တယ်နေသားရင်လဲသားမယ်မိုးပြင်းရင်လဲပြင်းမယ်သူသာအနာမှာရှိရင်လှိုင်းလီဘလောက်ကြံကြံအာအပြင်းနဲ့တင်ဆက်ရှောင်မှာပဲမဟုတ်လားခက်ခဲတဲ့ခရောင်တော်လန်းဆိုလေတင်ချေချရဲမှာပဲမဟုတ်လားတင်တို့အချင်းချင်းဒီလိုချစ်နေဖို့အချစ်ခံနေရဖို့ကိုစူတောင်းပေးနေပါဗျာတိတ်ချစ်ကြရင်ရေရေဝွန်ဝွန်ဟစ်ကြွေးကြည့်ပါနှစ်ကာလတွေမအိုတည်း၍ငါတို့ဘယ်တော့မှမခွဲဘူးလို့ဒီတသက်မှာနင်းနဲ့ပဲပတ်သက်တယ်အချစ်ရဲ့ပုံတံတန်းထောင်ပေါင်းများစွာရှိတယ်။
ကိုစိတ်ကူးပုံဖော်မိတဲ့အကောင်းဆုံးပုံတရံကနင်းနဲ့အတူအင်္ဂလိပ်တအိမ်လူကားနှစ်ယောက်တစ်နှစ်သုံးနှစ်ဥတုရာသီသုံးပါးနဲ့ပေါ့နေ့အချိန်မှာအလုတ်ကိုစီနဲ့ကိုတို့အလုတ်များကြမယ်ညအချိန်မှာကိုတို့ယူရကျင်နာကြမယ်ကိုတို့နေထိုင်နေတဲ့မြို့ပြမှာနေ့ရက်တိုင်းဇလန်းမျိုးစုံဖြစ်ပြနေကြတယ်လူတချို့တွေ့ဆုံကြတယ်လူတချို့ချစ်ကြိုက်ကြတယ်လူတချို့ခွဲခွာကြတယ်လူတချို့သက်ဆုံးတိုင်းအတူတကွရှိနေကြတယ်လူတယောက်ကမြို့တစ်မြို့ကိုချစ်မိသွားတယ်ဆိုတာအဲ့ဒီမျိုးစီကားလုံးလို့မဟုတ်ဘူးအဲ့ဒီမျိုးမှာသူချစ်တဲ့သူရှိလို့အဲ့ဒီမျိုးဟာသူ့အတွက်ထူးခြားသွားတာပါလူအများကအချစ်နဲ့ပတ်သက်လာရင်ခံညားထဲဝါနေဖို့မမျှော်လင့်ဘူးရိုးစင်တာမန်ဖို့ကိုပဲမျှော်လင့်ကြတယ်နှစ်ယောက်သားဘဝကိုရိုးရိုးစင်စင်ဖျက်သိမ်းရင်အိမ်အတွင်းရေးလေးတွေဆွေးနွေးတိုင်ပင်ကြမယ်နေအရန်ကောင်းစရာမလိုဘူးကိုချစ်ရင်ရပြီကိုအရန်ကြီးထူးဆွနေစရာမလိုဘူးနင်းနှစ်သက်သဘောကျရင်ရပြီအချစ်စတင်ချိန်မှာအချစ်ကိုဆွဲဆောင်မှုရှိတဲ့ရုပ်ရှင်တကအဖြစ်ကိုတို့ထင်မြင်လိုက်တဲ့ကြတယ်ထူးခြားစမ်းကြယ်မယ်ဆက်အတက်အကြရှိမယ်မပြောင်းလဲတဲ့ဂတိသစ္စာတွေရှိမယ်ဆိုပြီးတော့ပေါ့ဒါပေမဲ့ဘဝဆိုတာရိုးရိုးစင်စင်ပဲလေအဲ့ဒီလောက်ထူးခြားစမ်းကြယ်တာမရှိဘူးအယူအသားတွေစိတ်ဝင်လောက်တာမျိုးမရှိဘူးအချိန်တော်တော်များများမှာသူဟာနူးညံ့နှွေးထွေးတဲ့ကြပြလေးတစ်ပုဒ်ပါစကားတစ်လုံးစတဲ့ကြောင်ကကြည်ရတာဘာမှထူးခြားမှုမရှိဘူးဆိုပေမဲ့လူကိုတသက်သာမမိရစေပါဘူးစကားတစ်ခွန်ကဒီလိုဆိုပါတယ်နင်ပါရင်အရက်လေးမျက်နှာကအိမ်မဲနင်မပါရင်ဘယ်ရောက်ရောက်လေလွင့်တာပါပဲတဲ့ပျော်ရွှင်ခြင်းဆိုတာနင်နဲ့ငါဆုံနေနှစ်ယောက်သားတအိမ်ထူတယ်။နှွေမိုးစာမနဲ့နေလဲညဒီတသက်မှာငါဟာနင်းနဲ့ပဲပတ်သက်နေတော့တယ်ကိုပြောင်းလဲသွားတာမဟုတ်ဘူးကိုနားလေသဘောပေါက်သွားတာနင်းအရင်ကနဲ့မတူတော့တလို့ပဲနော်တဲ့နောက်နောက်ခါမှာကိုတို့ဟာဒီလိုစကားတခွန်းကိုအမြဲကြားရတဲ့တဲ့ဘယ်နေရာမှာပြောင်းလဲသွားတယ်ဆိုတာကိုယ်တိုင်လည်းမသိပါဘူးဒါပေမဲ့တကယ်ပဲကိုတို့ဟာအရင်ကကိုကိုယ်တိုင်နဲ့ဝေးဝေးလာခဲ့တယ်မှတ်မိပါသေးတယ်ငငယ်တုန်းကရှိခဲ့တဲ့စိတ်ဆန္ဒကိုဘယ်တော့မှမပြောင်းလဲပါစေနဲ့လို့ကိုတို့မျှော်လင့်ခဲ့ကြတယ်လှုပ်ချင်တဲ့အရာချစ်ချင်တဲ့သူအကောင့်အထည်ဖော်ခြင်းနဲ့စိတ်ကူးအိမ်မက်တွေရီမှန်းချက်တွေဘယ်တော့မှမပြောင်းလဲပဲဆက်ဆာချင်းအချိန်ကလိုရိုးစင်းဖြူစင်းမှုမျောလင့်ခဲ့ကြတယ်ဒါပေမဲ့အချိန်ရဲ့ရိုက်ခက်တိုက်စားမှုကြောင့်ဒီလောကမှာလုံးဝမပြောင်းလဲတဲ့နေရာမှာဆိုတာမရှိဘူးဆိုတာကိုတဖြည်းဖြည်းနားလည်လာခဲ့တယ်အသက်အရွယ်ပြောင်းလဲလာတယ်ရုပ်ရည်ပြောင်းလဲလာတယ်ချစ်ကြိုက်တဲ့သူနှပေးကတငယ်ချင်းတောင်ပြောင်းလဲသွားတယ်ဘဝမှာဘာကြောင့်နှုတ်ဆက်ခွဲခွာခြင်းရှိရတာလဲဘာကြောင့်ချစ်ကြိုက်တဲ့သူအေးဆက်သွားရတာလဲ။ဘာဖြစ်လို့ပိဆက်မြဲပိဆက်လဲလိလျူရှုခံရတာလဲ။ကိုကပဲတခုခုမှားနေလို့လား။ကိုကပဲမကောင်းတာလားလို့တခါတလေမှကိုကိုကိုမိကွန်းထုတ်မိတယ်။စိတ်ထဲအတွေ့ထဲမှာကိုကိုကိုနှိမ့်ဆက်လို့နောက်ဆုံးကြမှာလူဘဝဒီတသက်ဟာမရေမတွက်နိုင်တဲ့တွေ့ဆုံခြင်း။မရေမတွက်နိုင်တဲ့ခွဲခွာခြင်းတွေနဲ့ပေါင်းစီဖြစ်တည်ထားတယ်ဆိုတာကိုကိုနားလေလိုက်တယ်။ဟောင်ကောင်စာရေးဆရာမအမီချောင်းကပြောတယ်။ခွဲခွာသွားတဲ့သူဟာကို့ဘဝတွေကဖျက်ရှောက်တွေပဲ။ဘာလို့စိတ်ထဲထည့်ပြီးတနှုံနှုံခံစားနေမှာလဲတဲ့။ဒီလိုနဲ့ငရေစင်ကရှိခဲ့တဲ့ခေါင်းမာမှုကိုရုပ်သိမ်းပြီးစိတ်ခံစားချက်ကိုနှိမ်ကြည့်မြင့်ကြည့်မဖြစ်စေခဲ့တော့ဘူး။အရာရာတိုင်းကိုရှင်ဖွင့်ပြောဆိုတာမျိုးတွေမလုပ်ခဲ့တော့ဘူး။တချို့ကပြောတယ်နင်းပြောင်းလဲသွားတယ်အရာရာကိုလိလျူရှုလိုက်သလိုပဲတဲ့တကယ်တော့ကိုပြောင်းလဲသွားတာမဟုတ်ဘူးကိုနားလေသဘောပေါက်သွားတာပါတွေ့ကြုံခဲ့ရတဲ့နာကျင်ဝမ်းနည်းမှုတွေဟာကိုကိုပေါ်မှာခိုင်ခန့်တဲ့တန်ချက်ကအဖြစ်ပြောင်းသွားခဲ့ပြီးကိုကိုကာကွယ်နေပါတယ်ကို
ခုကိုပိုဝေးပိုတောက်ပါတဲ့အနာကက်စီရှောက်လန်းနေစီခဲ့ပါတယ်တကယ်လို့ဖြစ်နိုင်ရင်လူတယောက်ကိုငင်ပြောင်းလဲသွားတယ်နော်လို့ခက်လွယ်လဲမပြောလိုက်ပါနဲ့အကြောင်းကသူလျှောက်ခဲ့တဲ့လမ်းကိုတင်မလျှောက်ဘူးသူခံစားခဲ့တဲ့စိတ်ခံစားချက်မျိုးကိုတင်မတွေ့ကြုံခဲ့ဘူးလို့ပါတကယ်လို့ဖြစ်နိုင်ရင်သူ့ကိုပွေဖက်မှုတစ်ခုပေးပြီးနင်ပြောင်းလဲစရာမလိုဘူးနင်ကြီးပြင်းစရာမလိုဘူးအရာရာကိုကိုထမ်းပိုးပေးထားမယ်လို့ပြောလိုက်ပါမအားနဲ့တော့တချို့လူတွေကမထိုက်တန်ပါဘူးအချစ်မှာနောင်တရစရာနှစ်မျိုးရှိတယ်တဲ့တမျိုးကကိုအရန်ချစ်ခဲ့ပေမဲ့နောက်ဆုံးမှာအဲ့ဒီလူဟာချစ်ရမထိုက်တန်ဘူးလို့သိလိုက်ရခြင်းနဲ့အခြားတမျိုးကကိုဘက်ကကောင်းကောင်းမချစ်ခဲ့ပဲဆုံရှုံသွားမှာအဲ့ဒီလူဟာတကယ်ချစ်ရထိုက်တန်နေသူဖြစ်ကြောင်းသိလိုက်ရခြင်းလို့ဖြစ်တယ်တချို့ကနှစ်တော်တော်ကြာအသုံးပြုပြီးကိုကိုမချစ်တဲ့လူတယောက်ကိုချစ်နေတတ်တယ်လမ်းခွဲခြင်းရောက်တော့သူခင်များတကူလုံးတန်းရအထက်ထက်နဲ့နောက်အချစ်တစ်ခုကိုရင်ဖွင့်ပြီးလဲလက်မခံရတော့ဘူးအချစ်တစ်ခုမှာခြေကုံလက်ပန်းကျထားခဲ့လို့နောက်အချစ်တစ်ခုအတွက်နလန်ပြန်ထူဖို့ခက်ခဲတော့တယ်ကဲမှန်ပူတဲ့စာတငယ်လို့တဖက်လူကိုကိုတကယ်မချစ်မှစိုးရိမ်ခဲ့တယ်ဒီလိုနဲ့နောက်ဆုံးမှာကိုဟာအချစ်မိစားလေးတောက်လောင်လာတာနဲ့အလျင်စလိုငြိမ့်ပစ်လိုက်တော့တယ်မျော်လင့်ချက်မရှိရင်ဆုံးရှုံးမှုလည်းမရှိတော့ဘူးလို့ကိုကိုကိုပြောမိတယ်။ဒါပေမဲ့မထိုက်တန်တဲ့လူတယောက်ကိုချစ်ခဲ့မိုံနဲ့နောက်ပိုင်းတွေ့ဆုံမှုတိုင်းကိုလည်းမယုံကြည်ဖြစ်နေခဲ့ရင်နှမျောစရာကောင်းမနေဘူးလား။အချစ်ကိုထိုက်တန်လားမထိုက်တန်လားနဲ့မတိုင်းတာမမီးပါနဲ့။စိတ်လိုလည်းရချစ်လိုစိတ်ရှိမရှိပဲမီးပါတဲ့။နောက်နှစ်ပေါင်းများစွာကုန်လွန်လို့တချိန်ကနှိမ့်ချခဲ့မိတဲ့ကိုကိုကိုပြန်အောင်မိမိတဲ့အခါဘာမှမငဲ့ညာပဲတဖက်သားကိုပိဆက်ခဲ့လေအလေးပေးမခံရတာကိုတတိယမိတဲ့အခါအဲ့ဒီတုန်းကကိုဟာတနာစရာမုန်းစရာကောင်းလိုက်တာပါလားလို့တွေးခဲ့မိဘူးလားတကယ်ဆိုကိုသိမ့်နှုံစရာမလိုပါဘူးလူတိုင်းအချစ်နဲ့ကြုံဆုံရတယ်လို့အချစ်နဲ့လည်းကြွေကွင်းရတဲ့ပါတယ်အချစ်မှာထက်မြက်တဲ့ဤတစ်ခုကတုံတုံအာအာနဲ့တောက်ခံနေတာမဟုတ်ပဲအနာတရားမဖြစ်ခင်အချိန်မီလှည့်ထွက်နိုင်ခြင်းပါပဲကိုကိုချစ်တဲ့သူကကိုကိုမိမိကိုကိုယုံကြည်မှုရှိစေတယ်ကိုကိုမချစ်တဲ့သူကကိုကိုတိတ်ငယ်စေပါတယ်ချစ်ဖို့မထိုက်တန်တဲ့သူနဲ့ကြုံတဲ့အခါမအပါနဲ့တော့ဒီလောကမှာတွေ့ဆုံခြင်းများစွာရှိပါတယ်မထိုက်တန်သူကိုလက်ပြနှုတ်ဆက်နိုင်မှထိုက်တန်တဲ့သူနဲ့ဆုံးရမှာဖြစ်ပါတယ်တားလို့မရရင်ထားလိုက်တော့ဒီလို comment တခုဖက်လိုက်ရတယ်အချစ်တခုအရန်ခက်ခဲတဲ့အချိန်ကိုရောက်သွားတဲ့အခါထားလိုက်တော့မယ်လို့တွေးမိခဲ့ဘူးပါရဲ့ဒါပေမဲ့ထွက်မသွားရဲ့လွတ်မချရဲ့ဖြစ်ခဲ့ပြီးတခဏလောက်တောင့်ခံခြင်းခဲ့တယ်ဖာထေးဖို့နီးလန်းရှိလိမ့်မယ်ပေါ့နောက်တော့နားလည်လိုက်တာကစက်ကူတရတွန့်ကြေသွားပြီဆိုရင်ဘလို့ပဲပြင်ပြင်အရာထင်ကြမှာပဲဆိုတာသိလိုက်တယ်အချစ်တန်ရောစင်ကလည်းအဲ့ဒီလိုပါပဲလူတယောက်ဟာထွက်သွားတော့မယ်လို့ဆုံးဖြတ်လိုက်ပြီဆိုရင်ဘလို့ပဲအတနာခံခရလေဒါဟာအချိန်ဆွဲနေတာပါပဲတဲ့အရင်တုန်းကရုပ်ရှင်ကြည့်ရင်လူတယောက်ကိုချစ်ပြီးနောက်ဆုံးမှာဘာကြောင့်လက်လွတ်ဖို့ကိုရွေးချယ်ပြန်တယ်လို့နားမလည်ဖြစ်ခဲ့မိရဲ့ကိုယ်တိုင်ကြီးပြင်းလာမှအချစ်အတွေ့အကြုံတချို့ရှိလာမှအချစ်ဆိုတဲ့ဒီအရာဟာလူချင်းတောင်းတမှုတွေပြည့်နေစေသလိုဝမ်းနဲ့နောင်နာကိုလည်းဖြစ်စေတယ်ဆိုတာနားလည်လာခဲ့ရတယ်။တချို့ကပြောတယ်အချစ်ဆိုတာဥတုရာသီလိုပဲပြောင်းလဲတတ်တယ်တဲ့။ဒီကနေ့မှຫນွေဦးလိုຫນွေထွေးနေပေမဲ့မနေ့ပြန်မှစောင်းလိုအေးဆက်နေပြန်နေ။ကိုကိုချစ်တယ်လို့ပြောတဲ့သူကကိုကိုနာကျင်ထိခိုက်စေသူပါပဲအချစ်ဆိုတဲ့အရာကထိမ့်ချုပ်မခံနိုင်ဘူးထင်ပါရဲ့ငယ်ရွယ်စဉ်တုန်းကအချစ်ဟာတကူကောင်းဆန်နေကိုချစ်တဲ့သူထွက်မသွားဘူးနှီးအမျိုးမျိုးတွေ့ရဲ့အရွယ်ရောက်တော့အချစ်ကခွင့်လွန်နာလေတယ်နင်ချစ်ကြိုက်တာကိုကိုလက်ခံနိုင်ရင်နင်မချစ်ကြိုက်တာကိုလည်းကိုလက်ခံနိုင်ပါတယ်
ချစ်ကြိုက်လိုပဲနင်းနဲ့အတူနေခြင်းခဲ့တယ်။ချစ်ကြိုက်လိုပဲနင်းထွက်သွားတော့မယ်လို့ပြောတဲ့တခဏမှာနင့်ကိုလွတ်လပ်မှုအလုံးကိုပေးလိုက်တယ်။တားလို့မရရင်ထားလိုက်တော့အချိန်တွေကရှေ့ဆက်နေတာပဲလေ။ရှေ့မှာလှပကောင်းမွန်တဲ့အရာတွေကိုမမျော်လင့်မဲကိုတွေ့ရမှာပါ။ပျော်ရွှင်ဖို့ဒီလောက်မခက်ခဲပါစေနဲ့။ညအမှန်ကိုရောက်လာတိုင်းလူဟာအလွယ်တကူတောင်တွေးမြောက်တွေးတွေးလာတတ်တယ်။တခါတလေအိယာပေါ်လဲရင်တနေ့တာမှာကိုဘာလုပ်ခဲ့တလဲဆိုတာကိုတွေးတယ်။အလုံမှာတွေ့ကြုံခဲ့ရတဲ့စိတ်မချမ်းမြေ့မှုတွေစိတ်ဖိအားတွေကတောင်ကျရေးအလားစီးဆင်းလာပြီးလူကိုအသက်ရှူမရအောင်မွန်းကျက်စေပါတယ်။စိတ်ကူးတဲ့ကပျော်ရွှင်ခြင်းဟာလွယ်ကူလိုက်တာ။ဒီလိုစကားမျိုးကြားဖို့မှာပေါ့။ငါလူကျင်တာသိမများဘူး။စားစရာရှိမယ်။ပြန်ဖို့အိမ်ရှိမယ်ဆိုရင်လုံလောက်ပါပြီဆိုတာမျိုး။တကယ်တမ်းလက်တွေ့ဘဝမှာလူဟာလူကျင်တက်မှတ်မှုနဲ့စိတ်ခံစားချက်တွေရှိကြတယ်။တစ်ချိန်ကကိုယ့်ကိုယူသစေပျော်ရွှင်စေတဲ့အရာကတနည်းနည်းမှာကိုယ့်ကိုညှိငွေစေနိုင်တယ်။ချစ်သူအချို့ဟာအခက်အခဲပေါင်းများစွာကိုအတူဖြတ်ကျော်လာပြီးမှနောက်ဆုံးမှဆန်စီစားပြဿနာမှာရပ်တန့်သွားကြတယ်။အတူရှိဆက်ဖို့ရခက်သွားကြတယ်ကိုလွမ်းနေသူကလည်းကိုကိုလွမ်းနေတာကပျော်ရွှင်ခြင်းနဲ့တချို့ကပျော်ရွှင်ခြင်းကိုဒီလိုပုံဖော်တယ်တချို့ကလည်းပျော်ရွှင်ခြင်းကိုလူနှစ်ယောက်အိမ်တစ်အိမ်တစ်နေ့သုံးနေနဲ့ຫນွေမိုးဆောင်နဲ့တကယ်တော့ပျော်ရွှင်ခြင်းကတလောက်မထွေပြပါဘူးတံပိုးထတတ်ဖို့ကိုကိုတို့မိသွားကြလို့ပါလူနှစ်ယောက်ရဲ့ဘဝပါပဲဒါပေမဲ့တယောက်တည်းတိုက်ပွဲဝင်တယ်လို့ခံစားရခြင်းလည်းရှိခဲ့တယ်။ဆင်းရဲဒုက္ခကိုကိုယ်တိုင်ပဲမြှုပ်ချခဲ့တယ်။ဒဏ်ရာအနာတရားတွေကိုကိုယ်တိုင်ပဲဖြည်းဖြည်းချင်းကုသခဲ့ရတယ်။မျက်ရည်ကိုရှင်နေသူ့အောင်ထတာကြားခဲ့လို့ထင်ရဲ့။မပြောပါလောက်တဲ့နှွေးထွေမှုတစ်ခုရရင်ကိုတဏီကုန်ကိုပြုံးနေတတ်ခဲ့တယ်။တကယ်လို့နောင်ဘဝသာရှိမယ်ဆိုရင်ပျော်ရွှင်မှုတလောက်မခက်ခဲပါစေနဲ့လို့ကိုမျော်လင့်ပါれကိုကိုကိုတကယ်စချစ်မိတဲ့အခါချာလီချက်ပလင်အသက်90မှာ As I began to love myself ဆိုတဲ့ကြံပြတပုတ်ရေးခဲ့တယ်အဲ့ဒီကြံပြထဲမှာကိုကိုတက်ဝင်စီမိတဲ့စာတစ်ပိုက်ကကိုကိုကိုတကယ်စချစ်မိတဲ့အခါငါဟာကို့လွတ်လပ်ခြင်းကိုစတိခံပြီးမနှက်ဖြန်ကိုခန္ဓာကြီးကျယ်ဖို့ရေးဆွဲမနေတော့ဘူးစီဝင်စားစရာပျော်စရာကောင်းတဲ့အလုပ်ကိုပဲကိုနီးကိုဟန်စီဝါကြကြနဲ့ဒီကနေ့မှပဲငါလုပ်လိုက်မယ်တဲ့လူတော်တော်များများကပြောကြတယ်လူတယောက်ကိုချစ်တတ်ဖို့တင်ယူရတာမခက်ခဲဘူးကိုကိုကိုချစ်တတ်ဖို့တင်ယူရတာကတော်တော်ခက်တယ်တဲ့တချို့ကတန်ရုံးစင်အနာလေးတစ်ခုပျောက်ခင်းအောင်နှစ်တော်တော်ကြာအသုံးပြုတယ်တချို့ကကြုံခဲ့တဲ့အခက်အခဲတခုနဲ့တသက်လုံးကိုကိုကိုတိတ်ငဲတဲ့ဘဝမှာမြုံနေလိုက်တယ်။အလုလက်မဲ့ဖြစ်သွားတဲ့အသေးကွဲသွားတဲ့လူတချို့ကိုတွေ့ဘူးပါရဲ့။သူတို့ဟာမူးယူးနေအောင်တောက်တယ်။ဒါမှမဟုတ်တောင်တထောင်မှာထိုင်းပြီးဆေးလိပ်တွေတလိပ်ပြီးတလိပ်တောက်တယ်။အဲ့ဒီနောက်ကိုကိုကိုခံစားချက်အပြတ်သေးနှစ်တော်တော်ကြာပိတ်ပြီးငါအတုံးမကြပါလား။ငါတန်ဖိုးမဲလှပါလားလို့ကိုကိုကိုထက်တလဲလဲတန်တရားဝင်နေအလုတ်လက်မဲ့ဖြစ်သွားရင်အလုတ်တစ်တခုထက်ရှာလို့ရပါတယ်ချစ်သူမရှိတော့ရင်လဲကိုကိုချစ်မဲ့သူတယောက်ကတော့ပေါ်လာမှာပါပဲစကားတစ်ခွန်းကဒီလောကကြီးတာယာလှပါတယ်လို့တင်ထင်ရင်လှပါမှုတွေကတင့်စီရောက်လာမယ်ငါဟာအချစ်ခံတိုက်တယ်လို့တင်ထင်ရင်တင့်ကိုတကယ်ချစ်မဲ့သူပေါ်လာမယ်တဲ့ကိုချူရင်ချက်ကိုကိုလက်ခံလိုက်တဲ့အခါတခြားသူကပေးတဲ့ပျော်ရွှင်ခြင်းကိုကိုမိကိုစရာမလိုတော့ဘူးအယောင်ဆုံးတဲ့ဒီလောကကြီးမှာကိုဟာကိုကိုယ်တိုင်အဖြစ်ရဲရဲကြီးလုပ်လို့ရတယ်စာဖတ်မယ်တချင်းနာထောင်မယ်ခီးထွက်မယ်ရုပ်ရှင်ကြည့်မယ်အထီးကျန်မာကိုအလေးမထားဘူးကြည်ကြည်လင်လင်ချစ်ပြီးတောက်တောက်ပပပြုံးမယ်စိတ်ညစ်စိတ်ဓာတ်ကြတဲ့အခါလေးရှိကောင်းရှိနိုင်တာပေါ့ဒါပေမဲ့ဒါဟာအလွမ်းဆက်ဝင်တေးလေးတပုတ်မြပါကိုထူးချွန်ထက်မြက်ဖို့ကိုမဟန်တားနိုင်ပါဘူးကိုကိုကိုတကယ်စချစ်တဲ့အခါ
လှပကောင်းမွန်တဲ့ဘဝတစ်ခုကစတင်မှာဖြစ်ပါတယ်။ကိုကိုကိုချစ်ခြင်းကမိမိကိုကိုယုံကြည်မှုရှိစေပြီးပျော်ရွှင်စေမှာဖြစ်ပါတယ်။နင်ကျမ်းမှာပျော်ရွှင်ပါစေလို့ဆုတောင်းပေးတယ်။လူတယောက်ကိုစူးစမ်းပြီးလက်လွတ်ကြည့်ဘူးလား။ဘလောက်ပဲတတိယရသူ့ news feed ကိုတွားမကြည့်မိအောင်နေတာမျိုးသူ့နဲ့မဆက်သွယ်မိအောင်နေတာမျိုးပေါ့။လူတယောက်ကို unfriend လုပ်တာဟာ add friend လုပ်တာထက်တက်တီးရှိဖို့ပိုလိုတယ်တဲ့ပြီးဆုံးပြီဆိုတာကစတင်တာထက်ဆုံးဖြတ်ချက်ချရတာပိုခက်တယ်လीလူတယောက်ကို unfriend နဲ့ဆိုတာဟာငါတို့ရဲ့ဇလန်ဒီမာရင်အဆုံးသက်ပြီဆိုတဲ့သဘောပါပဲနောက်နောက်နင်းနဲ့ပတ်သက်တဲ့ပျော်ရွှင်စရာဝမ်းနည်းစရာတွေဟာငါနဲ့မပတ်သက်တော့ဘူးနင်းရဲ့နေ့စဉ်ဘဝမှာငါပါဝင်မပတ်သက်တော့ဘူးဆိုတဲ့သဘောပါပဲတခါတလေမှာလူလူချင်းကြကဆက်ဆံရေးဟာထွက်ပေါက်မရှိတဲ့အဝိုင်းတစ်ခုလိုပဲတဝဲဝဲလည်နေတယ်ဆက်ဆံချင်းမှာငါတို့ဟာဘာမှမသက်ဆိုင်တဲ့ကြစိမ်းနှစ်ယောက်ပေါ့အချိန်တစ်ခုခုမှာတွေ့ဆုံပြီးတဲ့နောက်ငါတို့ရင်းနှီးသွားခဲ့ကြတယ်နောက်ချစ်ခဲ့ကြတယ်နောက်တော့အကြောင်းမျိုးမျိုးကြောင့်ငါတို့အိပ်ဆက်သွားကြတယ်ဆက်ဆံရေးဟာအစကိုပြန်ရောက်သွားခဲ့တယ်။ဒါပေမဲ့ဘာမှမသက်ဆိုင်တဲ့တစိမ်းတော့မဟုတ်တော့ဘူး။အရင်နှီးဆုံးတစိမ်းဖြစ်သွားကြတာပါ။တွေးကြည့်တော့လေရင်းနေစွနေရပါတယ်။အရင်နှီးဆုံးတစိမ်းမဖြစ်ခင်နင်ဟာငါရီချိုးနေချိန်မှာတောင်လက်တုပ်ပြီး message ပြန်ရသူပါ။နင်ဟာငါထမင်းစားချိန်မှာတောင် message ပြန်မပြတ်တဲ့သူပါ။နေဟာခီးဝေးကြည့်သွားပြီငါသွားတွေ့ရတဲ့သူပါနေဟာနေနေညညငါတတိရခဲ့သူပါနာရီစက္ကန့်မလက်လွမ်းဆွတ်ခဲ့သူပါဝမ်းနေစရာကောင်းတာကတတ်မှတ်ထားတဲ့လမ်းစုံကိုမရောက်ခင်မှာပဲငါတို့ဟာအချင်းချင်းရဲ့အရေးကိုပျောက်ပြတ်စေခဲ့မိကြတယ်တချို့ကပြောတယ်ဆုံရှုံချင်းဟာစတင်ချင်းတမျိုးတဲ့ဘလောက်ပဲမခွဲမခွာရက်လေအချိန်ရဲ့အဆုံးအဖြတ်အတိုင်းငါတို့လက်ခံကြရုံပေါ့ဘလောက်ပဲနာကျင်ဝမ်းနေလေတင့်မြတ်ခြင်းနဲ့ငါတို့လမ်းခွဲကြရုံပေါ့ကိုဘော်ကဖုန်တွေကိုခါပြီးတယောက်တည်းခရီးစရုံပေါ့ချစ်ခင်ရင်းနှီးခဲ့တဲ့နေ့ရက်တွေကိုတခုခုပြောရမယ်ဆိုရင်ကုန်လွန်ခဲ့တဲ့နေ့ရက်တွေမှာအဖို့ပြုတ်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်လို့ငါပြောချင်တယ်ရှိဆက်မဲ့နေ့ရက်တွေမှာနင်မပါတော့ပေမဲ့နင်ကျမ်းမှာပျော်ရွှင်ပါစေလို့ဆုတောင်းပေးပါတယ်ပေါ့ကြံ့ခိုင်ခြင်းဟန်မဆောင်ပါနဲ့တော့တချို့ကပြောတယ်ဒီလောကမှာငါးနှစ်ယောက်ရှိတယ်တယောက်ကနေ့လယ်မှာဘာမှမဖြစ်သလိုနဲ့ကြံ့တယောက်ကညမှာအယုတ်ကျိုးပြက်ဖြစ်တယ်တဲ့တကောင်ရဲ့ညနဲ့နဲ့မှာကိုယ်တို့တွေအေးပြက်ခဲ့ဘူးကြတယ်ငိုခဲ့ဘူးကြတယ်ပြိုလဲခဲ့ဘူးကြတယ်နေ့လယ်မှာမပောက်ကွဲရတဲ့စိတ်ခံစားချက်တွေဟာအရက်လေးမျက်နှာလူသူကင်းမဲ့တဲ့ညရောက်တဲ့အခါထားဖို့နေရာအမြန်ရှာတွေ့လိုက်တယ်အရွယ်ရောက်သူတို့ရဲ့ကဘာမှာဟန်ဆောင်ခြင်းတစ်မျိုးတိုးလာခဲ့တယ်အခုအညီမဲ့ခြင်းတွေပေါ်လာခဲ့တယ်တခြားလူရဲ့ရှေ့မှာကိုတို့ဟာကိုတို့ရဲ့အားငယ်မှုကိုမဖော်ရဲခဲ့ဘူးဒီလိုနဲ့မျက်နှာဖုံးကိုတက်ပြီးပျော်ခြင်းဟန်ဆောင်အရာအလုံးအဆင်ပြေခြင်းဟန်ဆောင်ခဲ့တော်တယ်ဒီလောကကြီးမှာလူတိုင်းဟာကိုယ့်အလုံးကိုယ့်ဒုက္ခနဲ့မို့ဘသူမှကိုယ့်ခံစားချက်ကိုအချိန်တိုင်းအလေးထားဂရုစိုက်ပေးနေကြမှာမဟုတ်ဘူးဒါကြောင့်မကျေနပ်ချက်တွေပူပင်တော့ကတွေခံရခက်တာတွေဒီလိုခံစားချက်တွေကိုတင်တိတ်တိတ်လေးတိုးဝှက်ထားတတ်ခဲ့ပြီးတခြားသူကိုသင်ရဲ့ပေါ်ပါလွတ်လပ်တဲ့ style ပျော်ရွှင်တဲ့ပုံစံကိုပဲထုတ်ပြခဲ့တော်တယ်။ဒီလောကကြီးမှာသင်နဲ့အေးအတူပူအမျှရှိနိုင်မဲ့သူဟာရှားသက်တဲ့ရှားပါရဲ့။သင်ရဲ့နာကျင်ဝမ်းနည်းမှုပူဆွေးတော့ကကိုတကယ်နားလည်ပေးနိုင်တဲ့သူမရှိပါဘူး။ဒါကြောင့်သင်ဟာရင်ဖွင့်ကြည့်ပေးမယ်လေ။ပါဇက်ပြားနာရောက်လာတဲ့စကလုံးတွေကိုတိတ်တိတ်လေးပြန်မြူချလိုက်တတ်ခဲ့တယ်။တည့်ရပီးတည့်ရဒီလိုဟန်ဆောင်နေရတာတင်မမောဘူးလားအကအကွယ်အလုံးကိုတင်လွှတ်ချပြီး
စစ်မှန်တဲ့ကိုပင်ကိုကိုတင်ပြန်ရခြင်းကမှာပေါ့မကြန့်ခိုင်ခြင်းနည်းနည်းနည်းပြော့ညံ့နေပါစေတုံတီတုံအားဖြစ်နေပါစေအနည်းဆုံးတော့ကိုဟာကိုကိုတိုင်းအဖြစ်လွတ်လွတ်လပ်လပ်ဘာအကအကွယ်ဘာဟန်ဆောင်မှုမှမလိုပဲပြုံးရင်ငိုကြွေးပျော်ရွှင်ဝမ်းနည်းလို့ရတာပေါ့ဘာပဲဖြစ်ဖြစ်ဘာနဲ့ကြုံကြုံကိုကိုကိုကောင်းကောင်းဆက်ဆံမှုမမေ့ပါနဲ့ကြန့်ခိုင်ခြင်းအောင်လဲဟန်မဆောင်ပါနဲ့ငိုစရာရှိရင်ငိုပျော်စရာရှိရင်ပျော်တခြားသူချစ်အောင်သဘောကျအောင်နှစ်သက်အောင်အထင်ကြီးအောင်ဆိုပြီးတင့်ကိုတင်ဘာမှကွဲဝှက်စရာမလိုပါဘူးတကယ်တော့တင့်ရဲ့စစ်မှန်တဲ့နှကိုပုံစံစစ်မှန်တဲ့စိတ်သဘောထားကမှတခြားသူရဲ့ရင်မှာထည့်ထားတိုက်တဲ့တန်ဖိုးရှိတဲ့အရာဖြစ်ပါတယ်အချစ်အတွက်ကိုကိုကိုဟန်ဆောင်နေစရာမလိုဇလန်းတွေထဲမှာတီလို့အပြောလေးတစ်ခုတွေ့ဘူးတယ်အချေးဆိုတာလိုက်လံဖန်ဆောက်ခြင်းမဟုတ်တယ်လို့ကြေရလရလည်းမဟုတ်ပါဘူးအချစ်ဆိုတာကံကောင်းခြင်းသာဖြစ်တယ်တခါတလေမှာတင်ဟာတင်နဲ့ခံစားချက်တူတဲ့သူနဲ့ဆုံမယ်တခါတလေမှာတင်ကံမကောင်းဘူးပေါ့ဒါပေမဲ့တနည်းနည်းမှာတော့တင်ရဲ့ပင်ကိုဖြစ်တည်မှုကိုချစ်တဲ့သူနဲ့တင်ဆုံမှာပါဒီကဘာမှာလူတန်း 9,000 ရှိတာတဲ့အတွက်နဲ့လဘော်တက်မဲ့လူတယောက်တော့ရှိမှာပေါ့ဒီလိုခံစားချက်မျိုးကိုတင်ခံစားဘူးမလားတင်နှစ်တက်တဲ့သူကတင်ကိုမနှစ်တက်လို့တင်ငယ်တာမျိုးကိုကိုပေါ်မှာတခုခုမပြည့်စုံလို့အားငယ်နေတာမျိုးဒီလိုနဲ့ဘလို့လူမျိုးကို तू နှစ်တက်တတ်မလဲလို့တင်စူးစမ်းနေလေ့လာတယ်အဲ့ဒီနောက်ကိုကိုတိုင်းကို तू နှစ်တက်တဲ့ပုံစံဖြစ်အောင်အတ္တမပြောင်းလဲတယ်နောက်တော့ကိုကူကူပြောင်းလဲတာဟန်ကြနေပြီ။သူချိတ်တဲ့ပုံစံဖြစ်နေပြီ။သူနဲ့လိုက်ဖက်နေပြီလို့သင်ထင်တယ်။ဒါပေမဲ့တင့်ကိုမချိတ်တဲ့သူကတင့်ကိုတာမန်ကြောက်ခဲတလုံးအလင်းမထွက်တတ်သူ။ဘာအယောင်အစင်းမှမရှိသူလို့ထင်တော့မှာပဲ။အချစ်ဆိုတဲ့ဒီအရာကစူးစမ်းလို့ရတဲ့အရာမဟုတ်ဘူး။တခါတလေမှတင့်ဘက်ကဘလောက်များတဲ့ပိဆက်မှုပဲရှိရှိအဲ့ဒီပေးဆက်မှုကတင့်ကိုယ်တိုင်ကိုပဲခံစားစေတာပါဒါပေမဲ့တယောက်ယောက်ကတင့်ကိုမချစ်မနစ်တဲ့တိုင်ငါဟာတခြားသူလိုအဖြစ်မရှိပါလားလို့တော့မထင်လိုက်ပါနဲ့ဒီလောကမှာတင့်ကိုမချစ်တဲ့သူရှိတယ်လို့တင့်ကိုချစ်တဲ့သူလည်းရှိပါတယ်တင့်သိပါသလားတင့်ဟာဘလောက်တော်ထက်ရုပ်ချောဥစ္စာပေါ်နေပါစေတင့်ကိုမကြိုက်တဲ့သူရှိနိုင်တယ်လို့တင်ဟာတဲတပွင့်ပမာတင်းငယ်နေလေတင့်ကိုပွေဖက်ခြင်းတဲ့သူကရှိပါတယ်အချစ်ဆိုတဲ့ဒီအရာကဥတ္တိယမဲ့နေတတငပွေငရှုံနဲ့ကြုံခဲ့ဘူးလို့ဆိုပြီးစိတ်ပြန်မသွားပါနဲ့ကိုကိုတိုင်းအပေါ်တခြားသူအပေါ်အချစ်အပေါ်အပြစ်မရှာပါနဲ့တင်ကန်နည်းနည်းလေးလိုနေယုံနေပါပြီးတော့မှန်တဲ့သူနဲ့တင်မကြုံရသေးလို့ပါဘလို့ပဲဖြစ်ဖြစ်ငါအဆင်ပြေတယ်ငါချစ်စရာလေးပါငါထိုက်တန်ပါတယ်လို့ကိုကူကိုယုံကြည်ပါကိုကူကိုယုံကြည်စိတ်လေးပေးပါအချစ်ရောက်ရှိလာမယ့်အချိန်လေးကိုမျှော်လင့်ဆောင်စားပါတင့်ကိုကျယ်ရီလာရီခုပေးမယ်လူတယောက်တင့်ကိုအသက်တမျှချစ်မယ်လူတယောက်ကတင့်အနာရောက်လာမယ်ဆိုတာကိုယုံကြည်ပါသူရောက်မလာခင်အချိန်မှာတော့တင့်ကိုတင်ချစ်ဖို့တိုးတက်ဖို့စောင့်ရှောက်ဖို့တော့မမေ့နဲ့ပေါ့နေနဲ့သာဆိုရင်လူဘဝတသက်မှာလူတွေအများကြီးနဲ့တင်ဆောင်တွေ့ရမယ်တချို့ကတင့်ကိုချစ်တတ်ဖို့တင်ပေးတယ်တချို့ကတင့်ကိုတန်မိုးထားတတ်ဖို့တင်ပေးတယ်တချို့ကြတော့တင့်ကိုကြီးပြင်းဖို့တင်ပေးခဲ့တယ်ဘလို့လူမျိုးနဲ့တင်ဆောင်ခဲ့ဆောင်ခဲ့မှားတယ်မှန်တယ်ဆိုတာမျိုးမရှိပါဘူးတချို့ကဒီလိုပြောတယ်လူဟာသူ့ဘဝတသက်မှာလူတယောက်တည်းကိုပဲချစ်မယ်ဆိုတာမဖြစ်နိုင်ဘူးအနာအဆာမကင်းတဲ့တန်ရုံးစဉ်တချို့ကိုတင်တွေ့ကြုံရမှာပါပဲအဲ့ဒီနောက်ဖြည်းဖြည်းချင်းကြည့်ပြင်ဖြည်းဖြည်းချင်းနားလေသဘောပေါက်ပြီးတိကျတိကျတဲ့အချိန်တစ်ခုမှမှတသက်သာကိုပေါင်းဖက်ချင်းသူနဲ့ဆုံတွေ့မှာဖြစ်တယ်အဲ့ဒီလူဟာစောပြီးထွက်ပေါ်လာတာပဲဖြစ်ဖြစ်နောက်ကြမှာထွက်ပေါ်လာတာပဲဖြစ်ဖြစ်သူဟာကိုယ့်ရဲ့ right person အမှန်စင်စစ်ဖြစ်တယ်ဆိုရင်ကိုဘွားရဲသူမပြက်မကွက်ရောက်လာမှာပဲတဲ့
တန်ရောစင်ကဘာမှာတချို့ကကန့်ကောင်းလွန်လာတယ်။တက်တက်တာဆန့်ဖြူသွားကြုတ်လို့ရတဲ့အချက်နဲ့ဆော့ဆော့စီစီတွေ့ကြုံရတယ်။တချို့ကြတော့အကြိမ်ကြိမ်လဲကြပြီးမှကိုကိုတကယ်တနာကျင်လာတဲ့သူနဲ့တွေ့ဆုံရတယ်။အချက်တခုဆုံရှုံသွားရတာဟာနှမျောစရာမဟုတ်ပါဘူး။မလို့တော့တာတောင်မှအတင့်အထက်မှအတူနေတာကမှနှမျောစရာပါ။တင့်ကိုမချစ်တော့တဲ့သူတယောက်နဲ့ကြုံလာခဲ့ရင်လက်လွတ်ပြီးသွားခွင့်ပြုလိုက်ပါတင့်ရဲ့ပြင်ပြတဲ့အချစ်စိတ်ကအိဆက်နေပြီဖြစ်တဲ့သူ့နှလုံးသားကိုမနှွေးထွေးစေနိုင်တော့လို့ပါတင့်ရဲ့အရာရာပိဆက်မှုကတင့်ကိုယ်တိုင်ပဲခံစားစေနိုင်ပြီးတစ်ဖက်လူရဲ့စိတ်ကိုမကိုင်းလှုပ်နိုင်တော့လို့ပါတယောက်ထဲရဲ့နေရက်တွေကိုလည်းတင့်ကောင်းကောင်းမွန်မွန်ဖြတ်တန်းနိုင်ပါတယ်ဘယ်အချိန်အခါဆုံရှုံရမှာလဲပြောက်ွယ်သွားရမှာလေဆိုတာကိုစိုးထိတ်နေစရာမလိုတော့ဘူးသူ့ပြော့အောင်သူ့မရစ်အောင်သူ့စိတ်အလိုကျဖြစ်ဖို့အစွမ်းကိုစူးစမ်းနေစရာလည်းမလိုတော့ဘူးကြည့်ချင်တဲ့ရုပ်ရှင်ကိုတင်သွားကြည့်နိုင်တယ်နားထောင်ချင်တဲ့သချင်းကိုတင်နားထောင်နိုင်တယ်ကိုဝါသနာပါတဲ့အရာတွေကိုတင်လုပ်နိုင်တယ်ထူးချွန်ပြေးသွားတဲ့လူတစ်ယောက်တင်ဖြစ်သွားတဲ့အခါတင်လိုပဲထူးချွန်ထက်မြက်တဲ့လူတစ်ယောက်လည်းရှိလာမှာပါတင့်တောက်ပါမှုကိုသူမြင်လိမ့်မယ်တင့်စီသူချင်ကပ်မယ်ပြီးတော့တင့်ကိုသူအထီးမကျန်စီတော့ပါဘူးနင်းသာလာမယ်ဆိုရင်ငါဆောင်နေနိုင်ပါတယ်လက်ကြံဘဝကနင်းနေတာဆိုရင်နင်းနေနဲ့နောက်ကျပြီးမှရောက်လာရင်လေကိစ္စမရှိပါဘူးလို့တတိယလွမ်းဆွတ်ခြင်းမှာအတန်မပါဘူးလူတစ်ယောက်ကိုလွမ်းနေဆိုတာဘလို့ခံစားချက်မျိုးပါလိမ့်တချို့ကပြောတယ်လူတယောက်ကိုလွမ်းနေဆိုတာကိုလမ်းရှောင်နေချိန်မှာထမင်းစားနေချိန်မှာအိတ်နေချိန်မှာကိုဘာပဲလုပ်နေလုပ်နေကိုနှပေးမှာလူဘလောက်များများကိုရင်ထဲမှာလူတယောက်ရဲ့ပုံရိပ်ထွက်ပေါ်လာတတ်တာမျိုးသူ့နာမည်ကိုရေရွတ်နေတတ်တာမျိုးတဲ့တခြားသူပြောတဲ့စကားကိုနားထောင်နေပေမဲ့သူ့အတန်ကိုသာကြားကျင်နေတာမျိုးလူအများကြီးနဲ့တွေ့ပေမဲ့သူ့မျက်နှာသူ့အပြုံးကိုသာမြင်ချင်နေတာမျိုးတဲ့လွမ်းဆွချင်းဆိုတာကမထင်မှတ်တဲ့အချိန်ကိုရင်နေတိုးဝင်လာတဲ့တည်းလေတိုးလို့ဆန်ရွယ်ဝဲလွင်သွားနေချိန်မှာနှင့်ကိုလွမ်းမိတဲ့တည်းကောင်းကင်ဘော်ကကြက်ကလေးလင်းလက်သွားချိန်မှာနှင့်ကိုလွမ်းမိတဲ့တည်းခရီးမိုင်ပေါင်းများစွာဖြတ်တန်းပြီးနှင့်ကိုတွားတွေ့ချင်မိတယ်နင့်အရေးလိုနင့်နောက်ထက်ကြမကွာလိုက်ချင်နေမိတယ်လူတွေကပြောကြတယ်လွမ်းနေတတိရတယ်ဆိုတာမိမသွားဖို့ကိုကိုကိုတတိပေးနေတာတဲ့လူရဲ့မှတ်ညံကအကန့်အသတ်ရှိတော့အစ်စ်တွေထိတ်လိုက်ရင်မှတ်ညံအဟောင်းတချို့ကမှုံဝါးပျောက်ွယ်သွားတတ်လို့တဲ့တချို့ကမတွေ့ရတာခဏကြာရုံနဲ့တစ်ဖက်လူရဲ့နာမည်အတန်ရုပ်ရည်ကိုမေ့သွားတတ်တယ်တချို့ကြတော့လေကိုအတွက်ထူးခြားနေခဲ့လို့မိချင်းပေးမဲ့လဲမမိနိုင်ဖြစ်ရတယ်သူဟာကိုအိမ်မက်ထဲမှာကိုအတေးထဲမှာထွက်ပေါ်လာနေပြီးအချိန်ဘလောက်ကြာကြာသူနဲ့ပတ်သက်တဲ့အရာတွေကိုရှင်းရှင်းလင်းလင်းမှတ်မိနေတတ်ခံစားနေတတ်တယ်နှမျောစရာကောင်းတာလေးတစ်ခုကတတိယလွမ်းဆွခြင်းမှအတန်မပါဘူးတကယ်လို့အလွမ်းတွေသာစကားပြောတဲ့ရင်နင်သိရမှာပေါ့အခုအချိန်အခုအခါမှာတော့နှင်းငုံကအရန်လွမ်းနေပါတယ်တကယ်အချစ်ဆိုတာလူဟာလူတယောက်ကိုဒီဇိုင်းမမမချစ်နိုင်ဘူးတဲ့တကယ်အချစ်ဆိုတာရှည်လျားတဲ့ဘဝမှာအဲ့ဒီလူကိုထက်ခါထက်ခါအစ်စ်တဖန်ချစ်မိခြင်းမှာတဲ့ရုပ်ရှင်ကားတကားကြည့်ဘူးတဲ့မင်းသားနဲ့မင်းသမီးကအသက်10နှစ်กว่าတဲ့တနေ့မှာမင်းသမီးကမင်းသားကိုပြောတယ်ကျမတို့ရဲ့အတွေ့အမြင်ယူဆချက်ဝါသနာအသိပညာတွေဟာအသက်အရွယ်ကြီးလာတာနဲ့အမျှမပြတ်ပြောင်းလဲနေမှာပါပဲရှင်လဲပိုကောင်းတဲ့သူနဲ့တွေ့နိုင်တယ်အဲ့ဒီအချိန်ရောက်ရင်ရှင်ကျမကိုချစ်နိုင်ခြင်းမှချစ်နိုင်တော့မယ်တဲ့မင်းသားကရည်ရင်ခိုင်မာပြတ်သားတဲ့လေတန်းနဲ့မင်းသမီးကိုပြောတယ်ပြောင်းလဲတတ်တယ်ဆိုပေမဲ့ငါတို့ဟာနောက်တနေ့မှာအချင်းချင်းနောက်တစ်ကြိမ်ပြန်ချစ်မိသွားနိုင်ပါတယ်တဲ့အချစ်ကိုကြာရှုံးစေတာဟာအချိန်လဲမဟုတ်ဘူး
အကွာအဝေးလည်းမဟုတ်ဘူးအကျင့်မားတဲ့လူတွေကဒီလိုမကြင်မနဲ့မကြာခဏညီးတွားတယ်လူနှစ်ယောက်ပေါင်းတင်ဆက်ဆံလာကြတဲ့အခါတစ်ဖက်လူရဲ့တရှိနေမှုမှာကျင်သားရနေတတ်တယ်တစ်ဖက်လူရဲ့အောက်ခြေစီမြင်ဘော်ဒန်လိုင်းတီးခတ်နိုင်စွမ်းကိုလစ်လျူရှုမိတတ်တယ်ဒီလိုနဲ့ကိုရောဟာအဆိုးဆုံးကိုအရင်နှီးဆုံးစီပုံချပေးပြီးအရင်ကြီးဆုံးကိုတစိမ့်တွေအတွက်ခြံထားလိုက်တယ်ဆက်ဆာချင်းမှာသူ့ကိုဘယ်နေရာကကြည့်ကြည့်ချစ်စရာကောင်းနေတာပါပဲအချိန်ကြာလာတာနဲ့အမျှချစ်စရာကောင်းတယ်လို့သင်မထင်တော့ဘူးသင်မြင်တွေ့နေမိတာကတစ်ဖက်လူရဲ့ချိုးယွင်းချက်တွေပဲဖြစ်လို့ပါသင်သိပါသလားလောကမှာပြည့်ပြည့်စုံတဲ့သူဆိုတာမရှိပါဘူးတချို့ကအချစ်ကိုဒီလိုပုံဖော်ပါတယ်သူ့ချိုးယွင်းချက်ကကျယ်ရီလောက်များတယ်သူ့ကောင်းခွက်ကနေမင်းလိုတစင်းမဲရှိတယ်။ဒါပေမဲ့နေထွက်လာရင်ကျယ်တွေကပျောက်သွားတယ်တဲ့။တကယ်အချစ်ဆိုတာတစ်ဖက်လူရဲ့ဟာခွက်မှာပဲညှိနေတာမျိုးမဟုတ်ပဲ။တစ်ဖက်လူရဲ့လျှက်တစ်ပြက်နူးညံ့မှုကိုမှတ်သားထားခြင်းဖြစ်ပါတယ်။ကို့အတွက်သူထိမိုးပေးတဲ့တခဏကိုမှတ်သားထားတယ်။ကို့ကိုသူပွေဖက်လိုက်တဲ့တခဏကိုမှတ်သားထားတယ်။ရှည်လျားတဲ့ဘဝမှာအတူဖြတ်တန်းခဲ့တဲ့ချစ်ချင်းနဲ့ပတ်သက်တဲ့တိတိမမအရာလေးတွေကိုမှတ်သားထားတယ်။ဘဝကရှည်လျားပါတယ်။ဆံဖြူသွားကြိုးခြင်းအထိနှင့်ကိုပြုံးရီပြပြီးချစ်တယ်လို့ပြောနိုင်သေးရင်ဒါဟာဘဝမှာကိုလုံနိုင်ခဲ့တဲ့အကောင်းဆုံးအလုပ်ပဲပေါ့။အေးရေးပြတ်မခံပါနဲ့နော်။ဟိုင်းညစ်နေပြီမအိပ်သေးဘူးလား။တချို့ကထူးဆန်းနေဘသူနဲ့မှစကားပြောနေရလဲမဟုတ်ပဲနဲ့လှုပ်ရှားရှိရလဲမဟုတ်ပဲနဲ့မအိပ်ဘဲနေကြတယ်တချင်းကိုတကြော်ပြီးတကြော်နားထောင်ရင်ဖုန်းပူရင်ဘာကိုစောင့်လို့စောင့်နေမှန်းမသိဘူးတငယ်ချင်းကပြောတယ်အိပ်မပြောတဲ့လူတိုင်းမှာရင်ထဲလေးလံနဲ့လျှို့ဝှက်ချက်တခုကိုဖွက်တာတဲ့အချစ်ကြောင့်လည်းဖြစ်မယ်တခြားကိစ္စကြောင့်လည်းဖြစ်မယ်တခုခုပေါ့ဆောင်မြော်ခြင်းကိုညံ့နဲ့နဲ့ထဲတင်ပြည့်သွင်းလိုက်တယ်။အထူးသဖြင့်တယောက်တည်းဖြစ်နေချိန်မှာပေါ့။ကိုကိုကိုဒီလောက်အထီးမကြံမှုတင်မျော်လင့်နေ။တယောက်ယောက်ကိုလွမ်းတဲ့အချိန်တတိယတဲ့အချိန်အဲ့ဒီတယောက်ယောက်ကလည်းတင်လွမ်းနေတဲ့ပုံစံအတိုင်းတင်ကိုလွမ်းနေတတိယနေဖို့တင်မျော်လင့်မိတယ်။ဖုန်းတကောမက်ဆေ့ချ်တစ်ချောင်းကိုတင်မျော်မိတယ်။ဒါမှမဟုတ်အီမိုရှင်လေးတစ်ခုဖြစ်ဖြစ်ပေါ့။တင်တိပါသလားညမှာဖြတ်တန်းရသိက်ခတ်တယ်ဆိုတာပြင်းလွန့်လို့ဘာလို့ရမယ်မသိတာမျိုးမဟုတ်ဘူးတယောက်ယောက်ကဟေးဒီနေ့အဆင်ပြေလားလို့အမေးခံရဖို့ကိုတာတင်မေးရောခံနေခဲ့ရတာမအိတ်ခင်လေးမှာ good night လို့တောင်ပြောမဲ့သူမရှိခဲ့တာစကားတခွန်းကဒီလိုဆိုတယ်လူဘဝရဲ့အထီးကျန်ခြင်းကိုကြားဘူးတွေ့ကြုံဘူးလို့ပဲအဖော်ပြုခြင်းကပိုတံပိုးထားထိုက်ခဲ့တာတဲ့တယောက်ယောက်ရဲ့ message ကိုတင်ဆောင်နေတာလားတငယ်ချင်းရဲ့နှုတ်ဆက်စကားကိုတင်မျောနေတာလားဒါမှမဟုတ် customer ရဲ့အဖြေကိုတင်ဆောင်နေတာလားတင်အိတ်မပြောတာတော့မဟုတ်ဘူးတင်တမင်မအိတ်ချင်တာလို့ကိုထင်နေအိတ်ပြောသွားတဲ့အခါတခုခုကိုတင်လွတ်သွားမှာဆိုလို့မဟုတ်လားတကယ်တော့အထီးကျန်တဲ့သူကတယောက်ယောက်ရဲ့ခိုင်မာတဲ့ရွေးချယ်မှုနှွေးထွေးစိတ်ချရတဲ့စကားတခွန်းကိုလိုအပ်နေခဲ့တာတယောက်တည်းဖြစ်တဲ့အချိန်မှာတင့်အမြင်လျှောက်တွေ့တတ်တယ်လောကကြီးကငါ့ကိုစွန့်ပစ်လိုက်ပြီလားလို့တင့်တွေ့တတ်တယ်ပျော်ရွှင်ခြင်းကဘာဖြစ်လို့တခြားသူအတွက်ဖြစ်နေရတာလဲဘာလို့အထီးကျန်ခြင်းကငါ့အတွက်ဖြစ်နေရတာလဲလို့တင့်တွေ့တယ်အဲ့ဒီနောက်စိတ်ပြတ်အားငယ်ခြင်းကနှင်းပေါ်လုံးလို့လိမ့်လေကြည်လေနဲ့တင့်ကိုအသက်ရှူရာကြက်လာစေတယ်။အေးရေးပြတ်မခံပါနဲ့တော့နော်။တင့်အမြဲအထီးကျန်မနေပါဘူး။တကယ်လို့တယောက်ယောက်ကတင့်ကိုလအဖော်မပြုတ်သေးခင်မှာတင့်ကိုတင်ချစ်ဖို့စောင့်ရှောက်ဖို့မမေ့ပါနဲ့။ညရဲလာမင်းကြဲကလေးတွေနဲ့လေးပြေးပူဆောင်ကျူတွေကဒီလောကရဲ့နှွေးထွေးတဲ့အရာတွေပေါ့။တင့်ကိုသူတို့အဖော်ပြုတ်မှာပါ။ပြီးတော့တင့်ကို good night လို့ပြောကြမှာပါ ဒါကြောင့်အိပ်ပျော်အောင်အိပ်ပြီးအိမ်မက်လှလာလေးတစ်ခုမက်လိုက်ပါနော် good night